ောရကနေပြီးတော့ထက္ကဆရာတို့မေးမြန်းလာပါတယ်เนาะအဲ့တော့သောရကကနေထက္ကဆရာတို့မေးမြန်းစီစစ်တဲ့အခါမှာသူကလည်းပဲသဘောမျိုးရှိခတ်တဲ့နေမေးလို့ရှိเนาะနာတာဖြစ်ခဲ့ဧဇာဒရာဒီအထောက်ဒါရကဘယ်ပါသည်ဆိုတာသာသာပြေတံပြောနေတာဟုတ်ဘုရားတော့ငါပြောရင်ဧဇာဒရာဒီအထောက်ဒါရကဘယ်မှာတော့ဒါပြောနေတာနော်ဘုရားမလို့ဆောရနာဒီပု္ပ္ပာဒီမှာကတော့ကဒေဝေဆင့်နေနဲ့မေညာဆုစမ်းတဲ့သဘောလေးရှိအဘိယာစကားကြတာအဲ့လိုမဟုတ်တော့ဒေဝေဆင့်မဟုတ်ဘူးလားချက်အောင်ဆင့်ဖြစ်ပါနော်ကျောင်းအောင်ဆင်းဖြစ်သွားတဲ့ခံကြတာဒီမှာအောက်ကျပြီးအမေရဟုတ်ကဲ့အောက်ဘုံဘုံကနေအပေါ်ပုတ်ဘုံနော်မေရခံထဲမှာခတ်တဲ့မေလို့မရအကြီးကလားငယ်လို့ခတ်တဲ့ပြောလို့မရနော်အငယ်ဖြစ်တဲ့အောက်ဘုံဘုံကကျက်ဘုံဘုံကိုခတ်တဲ့အောက်ပြောလို့မရအရာဘုံလို့အဘိယာစကားမှာလည်းအဲ့ဒီတော့ဝင်နေတယ်နော်ဆိုတာအောက်ကျပြီးတော့ပြောရတယ်အဲ့တော့ကျွန်တော်ဆင်းနေတဲ့နေသွားတယ်ပေါ့ဒေဝေဆင်းမဟုတ်တော့အဲ့လိုဆင်းနေသွားတဲ့အခါကျတော့သူကအောက်ပြုတ်ပြီးတော့နော်သူတိကျနာလေးကိုခါခါရရနဲ့ပြောရတောင်းမှန်တဲ့သဘောကိုအရာမလို့ကြည့်အဲ့တော့မိယာဆရာကကြံတဲ့အခါကျတော့မာချက်လေးပြီးပါရမလဲဆိုတော့နော်သဗ္ဗနာဧကောဘောတိလောဘိယာစကာဆရတံဒီတော့ချက်သူလည်းပါရနော်သောရနာလေးပုစာလေးကျမ်းတက်တယ်ကပနာစကားရလေးဒါလေးပါရမယ်ဖွင့်ရတာဒီရမနော်အာဘောစကားရလေးပါရနောက်ဆုံးမိကြရမှာတောင်းမှန်တဲ့အတိယာစကားဒါပါမယ်နော်ဓမ္မနာရင်အာဘောရင်ပုစာရင်မဟုတ်ဘဲနဲ့အဲ့ဒီပုစာနေရာမှာတောင်းမှန်တဲ့အတိယာစကားလေးအစားထိုးလိုက်တာဒါပါပဲသူလည်းသုံးချက်ပါပဲနော်အဲ့တော့အဲ့ဒီသုံးချက်ကိုသုံးပြတဲ့နေရာမှာသဗ္ဗနာကတော့တူတူပါပဲနော်သောရနာပု္ပ္ပာများစွာနဲ့တူတူပဲအဲ့တော့မတူတဲ့အချက်ကတော့ဗာလဲလို့နေရင်အာဘောမှာဝိညာဉ်တော်ရဲ့လောဘအာလောကစရတ္တံနော်ဒီမှာအာဘောကိုလောလို့သုံးမှာမဟုတ်သဗ္ဗနာဤပါဘောတိစရတ္တံနော်ပါဆိုတဲ့စကားလုံးလေးကိုဒီမှာသုံးပြပြီးတော့အာဘောကိုသုံးလိုက်ဟဲ့အဲ့အဘိညာစနာကြရင်တော့ဒီကလောဆိုတဲ့စကားလုံးလေးကိုအသုံးပြုလိုက်နော်အဲ့အဘိညာစနာကြရင်လောကိုအသုံးပြုလိုက်တဲ့အခါကျတော့ဘာသိရလဲလောတွေ့လိုက်အာဘောမဟုတ်ဘူးနော်လောဆိုတဲ့အတန်ကိုကြားလိုက်အာဘောမဟုတ်ဘူးအဲ့အာဘောလောဟုတ်ရှိတယ်နော်ဟုတ်စားလောလည်းရှိဘိညာစနာလောလည်းရှိအဲ့အဘိညာစနာကြံတဲ့ကြရင်တော့ဝိညာဏကလောဆိုတဲ့စကားလုံးကိုပေါက်တာနော်ဒါကလောလိုက်တာမဟုတ်ဘူးအာဘောမှာကြာတော့မလောတော့ဟုတ်ရတာပါဆိုတဲ့ဒီစကားလေးကိုသင်္ကေတလေးကိုအသုံးပြုကြံပြောကြည့်ဒီဝါကြလေးကိုဘုရားလိုက်တဲ့ချက်လက်ကလေးနဲ့ဝိညာဏကအကျံတက်လိုက်တဲ့ခါကျတော့လေသဗ္ဗနာသဘာဝကတော့လူလူပဲဒါကြောင့်ရှင်းဝါကြသဗ္ဗနာသာရှင်းသာကတာဆေယဆေယတိအတ္တန္တိကာရံကတ္တဝဘောဓာတိဣဇ္ဇတမုသပါဠိယဖြင့်ဣဇ္ဇတတရာတိဝသနတ္ထကိုပြဆိုတော်မူ၏သဗ္ဗနာကတော့တူတူဖြစ်ပါဟောလာခဲ့အာဘောလေးအဲ့ဒီအာဘောကိုပါဆိုတဲ့စကားလုံးလေးဆောင်ရအဲ့တော့ဆောင်မှာဘယ်နဲ့ဆောင်အခုဒီကဝေကြကဘာလို့ပြမှာလဲဆိုတော့ဧဇာတရာရဲ့အထောက်ဒါရကိုပြပါလေ။ဟောရတာ။အရာမလို့အဲ့ဒီချက်လက်လေးကိုကြည့်ပြီးတော့ဧဇာတရာဤအထောက်ဒါရကိုဆရာမပြဆိုကမသိနိုင်ပါ။ဟောဒီတော်တော်လေးတောင်းရ။နော်။ဒီမှာကပြလိုက်လို့ဒါလေးသိကြရမှာ။တကယ်လို့ဒါမပြရင်ဘယ်လိုမှသိကြကြမရှိ။နော်။အဲအရာလေးကိုအပေါ်ယူလိုက်ဧဇာတရာဤအထောက်ဒါရကိုဆရာမပြဆိုကမသိနိုင်ပါဟောအရိမပါဆိုတဲ့စကားလုံးကိုဆောင်းတယ်အဲ့ဒီပါတည်ပင်နေဒီနေရာမှာအားပေါ်တယ်အဲ့ဒါကိုဇမ္ပနာတိပါဘောတိဘယ်လိုပြောတာနော်ဒီရမတတိယချက်လောတိယာစနာဟောတိယာစနာလေးထဲမှာ
ဒီယာသနာကတော့သူကတောင်းမှန်တယ်ခရမလို့အစ္ဆဒတရာဤအထုဒါရကိုကြားတော်မူပါဘူးလောဟောကြည့်အတ္တမခတ်တဲ့နေအတ္တမဟုတ်ဘူးသစ္စိတမဟုတ်ဘူးနော်အောက်ကနေပြီးတော့နော်ခါခါရရနဲ့တောင်းမှရအစ္ဆဒတရာဤအထုဒါရကိုကြားတော်မူပါဘူးလောဟောရတာဒီတန်လေးနာတာလိုက်ကြတော့ကတာ level 7ရှိနော်ဆောရကနဲ့တကာလည်းပဲအဆင်းမရှိဒီနေရာမှာဆောရကကအဆင်းနဲ့နေတယ်။အရာမလို့သူကအောက်ကနေခါခါရရတောင်းမှန်နေရတာနော်။အရာမလို့အောက်ကျတဲ့အတန်လေးပါရတယ်ဘိယာစနာဆိုရင်။ဒီတော့ကြည့်အဇဒဒရာဤအထဒါရကိုပြတော်ဘူပါဦးတော်။ဟောဒီလိုဆိုတော့ဒီသပနာဤဆိုတဲ့အတိုင်းသပနာစကလုံးလေးပါပါတယ်။ပါဘောတိဆိုတဲ့အတိုင်းအဘောစကလုံးလေးပါပါတယ်။လောဘိယာစနာဆိုတဲ့ဘိယာစနာစကလုံးလေးပါတာအဲ့ဒီတော့ချက်ညည်ရင်ဒါဟာနော်အဘိယာစကကြမ်းတဲ့ဖြစ်တယ်ဒါကြောင့်မလို့ဒီကုန်းချောက်ရတယ်ဤသို့တောင်းမှတော့ရှိ၍ဟောသူ့ရဲ့ဒီကုန်းကိုလည်းကြည့်သူဟာခတ်တဲ့နဲ့မမေးနိုင်ပါဘူးနော်ဒါကြောင့်မလို့ဤသို့တောင်းမှတော့ရှိ၍အစ္ဆဒတာသောကနာယံဘုသောစချီသောကမ္မပြဝဲကြကိုအဲဒီလိုကနော်အဲ့တော့တောင်းမှပဲရှိလို့ဒါလေးရေးလိုက်ပါလေဆိုတော့ဒီမှာစကားကပြည့်စုံသွားနော်ဘုမာလိုသောရဏာရီပု္ပ္ပာရီတို့အတူတူသောရဏာရီပု္ပ္ပာရီကတော့ဘယ်မှာတော့သူကလည်းလို့ဝေးနေတာလေအဲ့ဒါလို့ဝေးတဲ့အခါကျတော့သူကပြန်ဖြေရမယ်တောင်းရှိဟုတ်ကဲ့အခုဒီမှာကတော့အဲ့ဒါလို့ဝေးတာမျိုးမဟုတ်ဘူးဟုတ်ရလားသူကတောင်းမှန်เสียရှိနေလို့ဒါလေးရေးလိုက်ပါလေဆိုတော့ဤစကားတော်ကသူကဖြေပြီးသားဖြစ်နေတယ်။ဒါကြောင့်မလို့မိညာစကားကြမ်းတဲ့ကဖြေရှင်းချက်ထောက်ပြစံမလို့အဲ့ဒါဖြေရှင်းချက်ထောက်ပြစံမလို့လည်းအတွက်ကြောင့်သူကအတိတ်ပဲလည်းပြန်စရာမလိုဘူး။ဒါသူ့ရဲ့ပြချားချက်နော်။ဒါကြောင့်မလို့ကြမ်းတဲ့လေးမျိုးရဲ့ကနောက်ဆုံးအမိညာစကားကြမ်းတဲ့ဒါလေးမှတ်ရမယ်နော်။ကဲခေါင်းစည်းတက်ရအောင်ကဝဉ္ဇအဘိညာစကကျမ်းတဲ့ကဝဉ္ဇအဘိညာစကကျမ်းတဲ့ဒီရသမနာလေးကနေစာရအရှင်သကတာဆရာဆရာတိအတ္တနံဒိကရကတ္တဝါဘဝတာတိအစ္ဆဒံအတ္တနံဒိကရကတ္တဝါဘဝတာတိအစ္ဆဒံဘုဒ္ဓပါဠိယဖြင့်အစ္ဆဒတရာတိဝသနတ္ထကိုပြဆိုတော်မူ၏အဇဒတရာဤဝသနတ္ထကိုပြဆိုတော်မူ၏သပနာဖြစ်ပါနောသပနာစကားရကတော့သောရဏာလေးပု္ပ္ပာလေးနဲ့အတူတူပဲကဲလာခဲ့အတ္တကြောင့်ကအာမောတိနောအဇဒတရာဤအတ္ထဒါရဟုအဇဒတရာဤအထဒါရကိုဆရာမပြဆိုကမသိနိုင်ပါဟောကြည့်ပါလားနော်ဆရာသာမပြရင်သိရမှာမဟုတ်ပါဘူးဒါကြောင့်ပြပါမို့ဆိုတော့အတန်းလိုကတော့ဖောက်ကြည့်တာနော်အဇဒတရာဤအထဒါရကိုဆရာမပြဆိုကမသိနိုင်ပါသူရဲ့နောက်ကအာဘောကနော်ဒီအဘောကပါဆုံးတာလေဟောရတာအဲ့တော့လောမြင်တိုင်းအဘောကဆိုလို့လို့မရနော်အဘောဟုတ်တဲ့လောလေးရှိဣရမအဘိညာစနာလေးတဲ့အဘေကြောင့်နော်အဇဒတရာဤအထုဒါရကိုရတော့ဘုရားဥလော
ရတော်မူပါဟုလို့ဟောနော်အဲ့ဒါကတောင်းမှလိုက်တာအဘိယာသနာသဗ္ဗနာယေအာဟောယေအဘိယာသနာယေသုံးချက်ပြီးဟောကတာသောရနာမှာဆိုရင်သဗ္ဗနာယေအာဟောယေသောရနာယေသုံးချက်ပုစ္ဆာမှာဆိုရင်သဗ္ဗနာယေအာဟောယေပုစ္ဆာယေသုံးချက်ဒီလိုပါဆိုနော်အခြေခံတိကကလာပြပြပဲစကလုံးလေးပြန်သွားဒီရမမိကုံးချက်သူကအောက်ချက်ဝေးကြတာမဟုတ်လို့မိကုံးချက်ရဲ့ခါမှာလည်းအီတုံတောင်းမှန်ပဲရှိရေအဲ့တော့တောင်းမှန်လေးကိုထားရတယ်အီတုံတောင်းမှန်ပဲရှိရေအဲ့ဇာတာတာဘနာယံစာချီတော့ကမ္မပြဝါကြကိုမေဒီလိုပါတာမန်ဝါရှိရောဒါလေးရေးလိုက်ရတယ်ဆိုတော့ပြီးပါပြီနော်ပါမဖြည့်ရှင်းရထုတ်နေစရာမလိုတော့အဲ့လိုဖြည့်ရှင်းရထုတ်စရာမလိုခြင်းပြီးပြီလည်းအဘိဓမ္မာပြန်စရာမလိုတာပဲဒါကြောင့်မလို့ပါဟချက်လေးတွေကိုဒီမှာတိတိကျကျမှတ်ရအောင်နော်နောသောပုစ္ဆာဘိယာလို့ကြံတဲ့၄မျိုးရှိအဲ့ဒီ၄မျိုးရဲ့မှာနော်ဘယ်တော့လောကနေစက်ခဲ့တဲ့ဒိဋ္ဌိမပြန်ခဲ့မပြန်ခဲ့ဘူးဆိုတာပြန်ခွင့်မရှိလို့နော်သောရဏပုစ္ဆာကြံတဲ့ဒိဋ္ဌိပြန်ခဲ့အခုဒီမှာဘိယာစကားကြံတဲ့၄မျိုးဒိဋ္ဌိမပြန်ဘူးမပြန်ဘူးဆိုတာပြန်ခွင့်မရှိလို့ပဲနော်ဒါကြောင့်မလို့ကြံတဲ့၄မျိုးရဲ့မှာအဋ္ဌိပြန်လို့ရတာပြန်စရာမလိုတာနှစ်ခုပဲရှိအရိတ်ကပြန်စရာမလိုတာကနှစ်ခုနော်အဲ့ဒါပွဲပွဲပြားပြားနားလည်ရဒီချက်ကကျန်းတဲ့တိုင်းကိုဒိဋ္ဌိပြန်ရတယ်လို့ပြောလို့ချင်းလေးနော်အဲ့တော့ကျန်းတဲ့လေးမျိုးနဲ့မှာဒိဋ္ဌိပြန်ရမှာနှစ်မျိုးရှိတယ်ဒိဋ္ဌိပြန်ခွင့်မရှိတာနှစ်မျိုးရှိနော်အဲ့ဒါလေးကိုပွဲပွဲပြားပြားဒီမှာမှတ်ရခဲ့မှတ်ချက်လေးနဲ့ရေးမချက်ကလေးနဲ့လေရအောင်နုသောပု္စာအမိယာနုသောပု္စာအမိယာဟုကျန်တဲ့လေးမျိုးရှိရပါ့မယ်နုသောပု္စာအမိယာဟုကျန်တဲ့လေးမျိုးရှိရပါ့မယ်ဟုတ်ကဲ့ए नंबर 1 सरण ते आयना नंबर 2 पौसा ते नंबर 3 सरण ते नंबर 4 पौसा ते दो नाइट ता अदेबे ब्यान या हुई ဒေဝေပြန်ရရေဟောရတာနံပါတ်3အနုတ္တံလေးကျန်တဲ့နံပါတ်4အဘိယာစကကျန်တဲ့ဒုနိုင်ကနံပါတ်4အဘိယာစကကျန်တဲ့ဒုနိုင်ကအဒိဋ္ဌေပြန်ွယ်မလိုပါပြန်ပွဲမလိုဘူးဆိုတာပြန်ပွဲကိုမရှိတာ။နော်။လောကန်လေးဆိုတာစကားဆက်ပြလိုက်တာဒါလောကန်လေးခေါ်တာ။စကားလေးကိုဆက်ပြလိုက်တာနဲ့ဒီမှာတောင်းချေသွားတယ်နော်။ဆိုလိုရင်ပြီးသွား။ဟောရတာ။တောင်းမှလွယ်ရှိလို့ဒါလေးရေးလိုက်ပါလေဆိုရင်ဒါနဲ့ဒီကဆိုလိုရင်ပြီးသွားတယ်။ဘာမှဖြည့်ရှင်းရထောက်ပြစရာမလိုဘူးနော်။ဒါကြောင့်မလို့လောကံတေပိယစကအတိတ်ပဲပြန်ပဲမလို့ဆိုတာရှင်းရှင်းလင်းလင်းမှတ်တာအဲ့ဒါလေးပဲပြန်တယ်ဆိုတာသောရဏနဲ့ပု္ပ္ပစာဒီနှမျိုးမှာပြန်ကြတယ်ဟောတာဝိကနော်ကိုင်ရှိစေရှိသွားရအောင်ဒီတော့လောသောပု္ပ္ပစာပိယလေးချင်းအာလုံးဒီမှာပြေဆုံးသွားပြီအဲ့ဒါပြေဆုံးသွားတော့နော်နာဝကြတခုကိုတက်ကြဆိုရင်ကြောက်ကြဆိုဟောရတာကောကဝိတာလေးကိုအဲ့ဒီလေးချက်နဲ့ပြောလိုက်တာနော်ဒီတော့မှခါစားတဲ့ဝိတာလေးကိုပြောပါမယ်ဟုတ်ရတာဝိတာကိုဖြတ်တဲ့အခါမှာနော်
ဝါကြရံသွားလာလေးကိုကြည့်ပြီးတော့ဖြတ်ကြည့်ရသည်ဟုတ်ကဲ့လားအဲ့တော့ကိုယ်ကိုယ်လုံးကြည့်နော်ကာမပြဝါကြကဧဇဒတရာရဲ့အထောက်ကာလာလေးကိုဖွင့်ပြလေးဟောနိုင်တယ်များအဲ့လေးနော်ဒီတော့မှအဲ့ဒီဟောနိုင်တယ်များအဲ့လေးတွေကိုဥဒါဟာလုံးနဲ့တစ်ခုချင်းတစ်ခုချင်းချက်ပြသွားတယ်အဲ့လိုချက်ပြသွားလိုက်တဲ့အခါကျတော့နော်ခါမပြဝါကြမှာဆိုလို့ရှိရင်ဧဇာတရာရဲ့ grocery စတာမှာဖြစ်ပေါ်ဥဒါဟာရလေးတစ်ခုရှိနော်ကာကေမပြဝါကြဆိုရင်နေရကေစတာမှာဖြစ်ပေါ်ဂါကြီးမပြမှာဆိုလို့ရှိရင်ဣဇတိစတာမှာဖြစ်ပေါ်နော်ငါဝါကြမှာဆိုရင်တော့ဝေဒီစတာမှာဖြစ်ပေါ်ပေါ်ဒီမှာကြမှာဆုံးသွားနော်ဒီစကားလေးကဒီကဝါကြမှာလာနေတာကဣဇတတရာအဲ့ဒီအနယ်လေးပါမှာဖြစ်တယ်လို့ပြောလိုက်တယ်။အဲ့ဒီအနယ်လေးပါမှာဖြစ်ပေါ်ကိုဖိနိပါလေခံပြီးတော့ချက်ပြလိုက်တယ်။အဲ့ဒီချက်လိုက်တဲ့စကားကဘယ်မှာသုံးတယ်လဲမင်းနော်။အဲ့ဒီငါဝေကြရမှာသုံးတယ်ဟုတ်ရလား။အဲ့ဒါတော့ငါဝေကြရမှာသုံးတာဖြစ်တဲ့အခါကျတော့နော်။မြေပစ်ဆိုတာအဲ့ဒီဟာလေးကိုပြောတာဝေကြရရင်သွားလာလေးကိုပြောကြည့်ရသေးတယ်။နော်ဒီစကားဘယ်မှာရောက်တယ်ဒီစကားဘယ်ထိပွားတယ်ဘယ်မှာဆုံးတယ်ဆိုတော့အဲ့ဒါကိုမျှော်ကြည့်ရဒါမှနော်ဝါကြကချိန်ဆက်လက်ကအစဉ်ပြေဆိုလာကအခုကဝါကြကနေပြီးတော့ခဝါကြကိုနားမြင်တော့ကြံတဲ့တဲ့ကခတဝါကြလေးတဲ့အစဉ်မပြေနော်ဘာလို့မပြေတယ်ဆိုတော့သူကကောစရိစကလေးတစ်ခုပဲရှိနေတာကဝါကြကပြောနေတာကအမြဲလေးမျိုးကြီးကိုပြောနေတာနော်ဒါကြောင့်မလို့သူကညော်ကြည့်လိုက်တဲ့အခါကျတော့ငါဒီသွားမှအဲ့ဒါစကားကပုံနေအဲ့ဒါမှနော်ကဝါကြကအကျင့်သင်္ကေပလို့ပြခါစားတဲ့ဝါကြတွေကအဲ့ဒီအကျင့်သင်္ကေပကိုခုနကနေတကွာကျေချက်ရလေးဟောအဲ့ဒါမှစကားကပြည်နော်ဒါကြောင့်ဝါကြကိုပိုင်ချတဲ့အခါကျတော့အဲ့ဒီခါစားဒီတော့ဒီလိုပိုင်းခြားရခါစားဒီဆိုတာခါဝကြံနဲ့အဲ့ဒီငါဝကြံဒီအဲ့ဒီကိုပိုင်းယူလိုက်ရအဲ့ဒါကိုပိုင်းယူလိုက်တော့မှသူကတက်ပြန်နော်သူကအကျေဝိထာနာဖြစ်ပြီးဟောဒီလိုဆိုရင်သူ့ရဲ့ဖြစ်တဲ့ကိစ္စကဘယ်လိုဆိုတော့ကဝကြံဖြစ်ပြီးဟောအဲ့ဒါမှစကားကချိတ်ဆက်လို့ရပြောလို့လာကခါဝကြံလေးတစ်ခုနဲ့တွားယူလို့မရဘူးလို့ဒါပြောနေတာနော်ခါဝကြလေးကိုလည်းတော့ချိတ်ဆက်လို့မရဘယ်လိုတည်တည်ချာချာကြည့်နော်ဟောရတာကဝကြကအနက်လေးမျိုးကိုပေါင်းပြီးအချင်းချုပ်ပြတာအဲ့ဒီအနက်လေးမျိုးကိုခုနကတစ်ခုချင်းတစ်ခုချင်းချက်ပြလိုက်တာခါဝကြတစ်ခုထဲမှာမဟုတ်ဘဲနော်အဲ့တော့တစ်ခုစီတစ်ခုစီချက်သွားတာငါအရာမှပဲဒါအာလုံးပြည့်စုံသွားနော်ဒါကြောင့်မလို့ဒီစကားမယ်ပြီးသွားတယ်ဆိုတော့အဲ့ဒီငါအတိသွားတယ်ဟောရတာအဲ့ဒီအသွားကိုမျောကြည့်ရတယ်နော်အဲ့ဒါလိုမျောကြည့်လိုက်တော့မှဟောဒီခါကနေငါဒီတိုင်အောင်တော့ဝကြလေးဟာဣဇဒတရာလေးရဲ့အနယ်လေးမျိုးကိုဘုရားဘုရားတော်ကချက်ပြနေတာပါလားလို့ဒါလေးပေါ်တာနော်ဘာကြောင့်လို့ခါဝကြအနုတန်လေးလို့ဒီလိုလုပ်လို့မရပါဘူးနော်ခါစားဒီတော့အနုတန်လေးလို့ဒီလိုပြောရပါအဲ့ဒီခါစားသည်ဆိုတာဘယ်တိပါလဲဆိုရင်ငါဝေကြတိပါပါနော်အရာမလို့ငါဝေကြတိပါလိုက်တဲ့အခါကျတော့ခေဝေကြနှစ်ခုကိုရှင်ကြည့်နော်ကဝေကြကတပ်ရှက်ခါဝေကြကလည်းငါဒီအရာကတပ်ရှက်ခေဒီနှစ်ခုဘာပြတယ်လဲဆိုတာရှင်ကြည့်လိုက်နော်ဒီဣဇဒတရာလေးကအနယ်လေးမျိုးမှာဖြစ်ပုံလေးကိုပြနေတာရှိပါပါပဲနော်ရကဝကြကလည်းပဲသစ္စာတရားဟောရတဲ့လေးမျိုးမှာဖြစ်ပါလေလို့ဒါလေးပြ။တခါခါကလည်းငါဒီတန်အောင်လေးဝကြကလည်းပဲသစ္စာတရားဟောရတဲ့လေးမျိုးမှာဖြစ်ပါလေလို့ဒါပြရတာပါပဲ။အဲ့တော့ဘာကွာသွားတယ်လို့ဒီနော်ဘောမကအနယ်လေးမျိုးမှာဒါဖြစ်တယ်ဆိုတဲ့ဖြစ်ကမတ္တလေးပဲပြ။ဘယ်လိုဥဒ္ဒါရုံနေလဲဆိုတာထုတ်မပြ။နော်ဒီမှာကြတော့ဥဒ္ဒါရုံပါဠိလေးနော်အကျေတဝင့်ထုတ်ပြတယ်ဒီပါဠိမှာဒီအနဲ့ဒီပါဠိမှာဒီအနဲ့ဆိုပြီးတော့နော်အဲ့တော့ဥဒ္ဒါရုံလေးတွေနဲ့ဒီမှာအကျေချက်ပြတယ်
กวาดาก็แค่น่ะแต่อย่างโหลเต็งเทพเนี่ยไว้ขาดาไปดัดน่ะตูยาเลยสอแค่น่ะเนาะไปดัดน่ะตูยาเลยแต่อย่างโหลกะไว้จาเนี่ยขะซาเลยไว้จาสรุปยังอตุตุเว้ยกวาเนราก็มาละเลยสอเนาะขัดโดๆเปล่ายินจีนน่ะเนี่ยจีนน่ะไม่ปี่สอน่ะเนี่ยปี่สอน่ะเนาะဘုရားသာမန်လေးပြောတာတော့ပြည့်စုံနေတယ်ခုဒီမှာဥဒါရမေးတွေထောက်ပြလိုက်တော့ဟောပြည့်စုံသွားเนาะဒါပါပဲအဲ့တော့ကျင်းလာကျေလာလေးกว่าအကြောင်းမလို့ပိဋကတ်ထာလေးကိုချုပ်ကြည့်အောင်မယ်เนาะပိဋကတ်ချုပ်လိုက်တဲ့အခါကျတော့ကာဝေကျဟာပြပါတယ်လို့မေးရင်အစ္ဆဒတရာဟာဂောစရိစ္စတာဆိုတဲ့အနယ်လေးမျိုးမှာဖြစ်တယ်ဆိုတာလေးကိုအကျဉ်းအားဖြင့်ပြလေးเนาะခါစားတဲ့ဝါကြတွေကဘာပြတယ်ဆိုတော့ဥဒါရတိတကဝအချင်းချက်ပြလေးဒါပါပဲနော်အဲ့ဒါလေးကိုမြင်အောင်ကြည့်ရတယ်လွတ်တန်လေးစက်တော့မယ်ဆိုရင်လေအဲ့ဒါကိုမြင်အောင်ကြည့်ရအဲ့ဒါမမြင်ဘဲနဲ့လွတ်တန်လေးသွားစက်ရင်ဘယ်လိုအခြားဖြစ်သွားတယ်နော်အကြောင်းမလို့ခုအဲ့ဒါလေးကိုမြင်ပြီးဆိုလိုက်တဲ့အခါကျတော့ဟောလွတ်တန်လေးစက်ကြလို့ဆိုတော့ဘာမှမခက်ခဲတော့နော်လွတ်တန်လေးရဲ့အင်္ဂါတွေကဘာမှအရေးမပါဒီဆိုလို့ရဲ့ဒိဋ္ဌိကတာလေးရေးပါဒီဒိဋ္ဌိကိုမှသိတဲ့ဘုရားနဲ့ဆက်လို့ရနော်ဒါလေးသိတော့ပြီဆိုရင်တော့ဟောဆက်လို့ရပါတယ်ဒီတော့နားထောင်ကြည့်ဤတော့နော်အစ္ဆဒတတောပဏာယံစချီတော့ကမ္မပြဝါကြခြင်းအစ္ဆဒတရာတိဘောစရိစ္ဆဒသာတော့အနယ်လေးမျိုးနဲ့ဖြစ်ပေါ်ကိုအခြင်းအားဖြင့်ပြဆိုတော်မူသည်၍ဟောနော်အနက်လေးမျိုးနဲ့ထေရှားဖို့အချင်းအချင်းပြဆိုတော်မူသည်ဒီရမလာခဲ့ယခုအခါ၌နော်အစ္ဆဒဒရာဤဂောစရိစ္ဆဒသာသောအနက်လေးမျိုး၌ဖြစ်ပုံကိုဥဒ္ဒါအရပုံစံတို့ဤတကွာထေရှားအောင်ချက်ပြတော်မူခြင်းကအလိုရှိတော်မူသောအတ္တကတာဇေယသိပြောင်းပါမိတ်လေခါစားတော်ဝေကြတော်မူမေလို့ပြောရတယ်နော်ခဝဲကြလို့မေးဒီလိုလုပ်ပါနော်ခစားတော့ဝဲကြလို့မေးဆရာတော်ကဒီလိုပြောနေရှိပါနော်ဘာဝဲကြဒီအောင်ညော်ထားလဲဆိုရင်အာဒီလေးနဲ့ခစားတော့ဒီလိုတော့ပါအဲကြောင့်မလို့ဒီမှာလည်းပဲကောင်းစိတ်တတ်တာကအစခဝဲကြလို့တန်တယ်လို့မှတ်တာပဲနဲ့ခစားတယ်လို့လို့တန်တယ်ဒီလိုတတ်ရပါတယ်နော်ကဲကောင်းစိတ်တတ်ခါစားတဲ့လူတန်လေးဟောဘောဝလူတန်လေးကလည်းဆာရမယ်ကိုင်းပြေးလိုက်ကြဆိုရင်ဤတော့အဇာတတာတော့မနာရံစားချင်တော့ကာမပြဝကြဖြင့်ဧဇဒတတောမနာယံစာချိတောကာမပြဝကြဖြင့်ဧဇဒတတာဟိဂောစရိစ္ဆဒသာသောအနက်လေးမျိုး၌ဂောစရိစ္ဆဒသာသောအနက်လေးမျိုး၌နော်ထေရှားသည်ဤအဖြစ်ကိုအကျဉ်းအဖြစ်ပြဆိုတော်မူသည်၏အကျဉ်းအဖြစ်ပြဆိုတော်မူသည်၏ဘုရားလူတန်တွေဖြစ်ပါလေအဲ့ဒီရွေးကြမှာဝဲဆုံးဆုံးဖြတ်လိုက်နော်အပရာလူတန်တွေကိုသူနဲ့သွားမဆက်ဣရာမအာဝေကြောင့်ရေယခုအခါ၌ယေအစ္စတတရာတိဂောစရိစ္ဆဒသာသောအနက်လေးမျိုးတို့၌ဘောစရိစ္ဆဒသာသောအနက်လေးမျိုးတို့၌ထေရှားဘုံကိုဥဒါဟရပုံစံတို့နဲ့တကဝ
ုဒ္ဓအာရုံပုံစံတော်နဲ့ဘဂဝါထင်ရှားစွာအကျယ်ချဲ့ပြီးပြတော်မူခြင်းမှာထင်ရှားစွာအကျယ်ချဲ့ပြီးပြတော်မူခြင်းမှာအလိုရှိတော်မူသောအထာကတာဆရာသည်ဒေနာနန္ဒဘေကုဏအစာရှိသောဒေနာနန္ဒဘေကုဏအစာရှိသောခါစာသောဝါကျတုကိုမေဒီလိုပါယောဂေတိနိနုတံတိကြံ့ကြံ့မှာဘယ်တော့မှအဓိပ္ပာယ်ပြန်ပွဲမရှိပါဘူးအရာမလို့အဓိပ္ပာယ်ကားလို့ညာသွားမလို့နေနဲ့နော်ဟောရတာဘဂဝန်ရဲ့ကြံ့ကြံ့မှာဒိဋ္ဌိပြန်ပြန်ရှိဘူးဆိုတာဆွဲနေအောင်မှတ်တာ။ဒါခါစားတဲ့တော့ဘဂဝန်ရဲ့ဖြစ်ပါလားနော်။ဒီတော့မှနောက်တစ်မျိုးလေးကြည့်အောင်။အခုပြောလိုက်တာကဝိထာရဝါကျဆိုတော့ရှိတော်မှလည်းပြောလိုက်တာနော်။ဝိထာရဖြစ်ပေါ်မှာလည်းသင်ရှားပါနော်။ဘုမာကကိုယ်တော်ကမပါဘူးဒီမှာကိုယ်တော်ပုံစံလေးတွေနဲ့အကျဉ်းနော်ချက်ပြလိုက်ပါတော့လို့ဝိထာရဖြစ်ပုံသင်ရှားနော်အရာမလို့အဲ့ဒီဤဒီမှာကိုဝိချင်းဒီလိုပြတော့ဘုရားနဲ့ပြည့်ပြဆရာတော်ပြပြသို့တော့ဒီဤမျိုးကချက်တော့တယ်ခင်ကာဘူးဓာလီကရဏမင်းရှင်မှတင်နော်အာကုံပါဠိရတ်တွေတွဲလာတယ်ဓာလီကရဏရှင်မှတင်ဟုတ်ကဲ့အာဂမ်ပါဠိမှာပါတဲ့သဘာဝနဲ့ချက်သွားရင်တပြေပေါ့နော်အာဂမ်ပါဠိတွေထုတ်ပြပြီးတော့မှချက်လာပြီဆိုရင်တော့အဲဒါအာဂမ်ပါဠိဆိုတာကအာဂမတန်လီကရဏတို့ရဲ့သိချာနေပြီပဲနော်ဒါကြောင့်မလို့ဘုရားအာဂမ်ပါဠိတွေပါလာပြီဆိုရင်တော့ဒါအာဂမတန်လီကရဏနဲ့ဖြစ်နိုင်ပြီဒါကြောင့်မလို့ဒီခါစားတဲ့ငါတန်အောင်တော့ဝိကြရေဟာဝိထာရတော့ဖြစ်နေလို့မရနော်ဘုရားအာဂမတန်လီကရဏဝါကျနဲ့ဇူရီအာဂမတန်လီကရဏဝါကျဆိုတာကမူလစကားရက်ကိုခိုင်မြဲအောင်ပြုလုပ်နေတဲ့စကားလို့ခေါ်ပါတယ်နော်မူလစကားရက်ဆိုတာကကဝါကျကပြောဆိုလိုက်တဲ့ဟာကိုပြောပါတယ်အဲ့တော့ကဝါကျကအဇဒဒရာလေးဟာဂောစရိစဒါစာသောအနန္တိမျိုးမှာသင်္ချာလေးအရသောနဲ့ဖြစ်တယ်လို့ပြောလိုက်နော်ဟုတ်ကောဟုတ်လို့လားဆရာဒီလိုကင်ထွက်လိုက်ရန်သွားတယ်ဖတ်ရတာဟုတ်ကောဟုတ်လို့လားဆရာနော်အဲ့ဒါလိုကင်ထွက်လိုက်ရန်သွားနိုင်လေဖတ်ရတာအဲ့ဒါလိုရန်သွားနိုင်တာမဟုတ်လို့မရန်အောင်ခိုင်မြဲအောင်နော်အာတို့ပါဠိလေးတွေထုတ်ပြရတယ်ဟုတ်ကောဟုတ်ပြီနော်မယုံရင်ကြည့်နော်ဟောဒီဒေနာနန္ဒဘေကုဏဆိုတဲ့ဝါကျပါလေသစ္စာတရားလေးကသောစရိစရာအနေကိုခေါ်တာ။နော်။သစ္စာတရားပဒနာနာဟောဒီပါဠိမှာကျတော့သစ္စာတရားလေးကနိယေကိစ္စတာမှာခေါ်တာ။စာအစ္စတိကရဏလေးမှာကျတော့သစ္စာတရားလေးကနော်သစ္စတိစတာမှာခေါ်တာ။သစ္စာတံသုံးရတဲ့ဥပါဒံမေဇာဝိရတ္တိမှာကျတော့သစ္စာတကဝိနေစတာမှာခေါ်တာလို့ဆိုတော့ဟောငင်းလို့ဗျာ။အဲ့ဒီကျတော့လက်ခံရနော်။မယုံမရှိရင်ဟောဒီပါဠိတွေကြည့်မယ်နော်ဒီပါဠိတွေမှာဒီနဲ့ဒီခေါ်နေတာအဲ့ဒါကြောင့်အားကလေသစ္စာတကအနယ်လေးပြန်မှာဖြစ်တယ်ပြောတာဆိုတော့ဟောဒီစကားကခိုင်မြဲသွားတာပေါ့ဘယ်သူကြောင့်ခိုင်မြဲတာလဲဆိုတော့အဲ့ဒီဧကာနန္ဒဆိုတဲ့၄ဝါကျကြောင့်ခိုင်မြဲသွားတာဒါကြောင့်အဲ့ဒီ၄ဝါကျကဒကာရဲ့မူလစကားလေးကိုခိုင်မြဲအောင်ပြုလုပ်ပေးတာကိုတို့တို့နော်ခိုင်မြဲအောင်ပြုလုပ်ပေးတဲ့နေရာမှာတဘာဝနဲ့လောက်တာရှိအာဂုံပါဠိရနဲ့လောက်တာရှိဒီမှာကတော့အာဂုံပါဠိရကိုအကောကပြည့်ပြီးတော့ခိုင်အောင်လုပ်ပေးလိုက်တာအဲ့ဒါကြောင့်လို့ဒါမျိုးကိုအာဂမတန်လေးကရဏဝါကျလို့ခေါ်ရနော်ဒီအာဂမတန်လေးကရဏဝါကျတာမရှိဘူးဥပမာလားကွာဒီလိုဖြစ်ပါနော်ဣဇာတဇရတရာလေးတစ်ခုလည်းကအဲ့လေးမျိုးကြီးဟောတယ်ခေါ်တယ်ဥပမာလားလို့နော်အဲ့ဒီတန်တရားတွေဖြစ်သွားနိုင်ပြီဟုတ်ရလားတန်တရားဝင်သွားပြီဆိုရင်ဒါမခံရတဲ့သဘောပဲဝေယုံကြည်တဲ့သဘောပဲလက်မခံနိုင်တဲ့သဘောပဲနော်အ
အဲ့ဒါလိုသံတရားတွေပြပါစေနော်ယုံကြည်ပါစေတော့ဆိုပြီးတော့မှအာဓမ္မတန်ဒီကနာဝကျဆိုတာရေးရတာအကြောင်းမလို့အခုဒီဝကျလေးဟာနော်ဒေနာတန္တအစရှိတဲ့ဝကျဟာဒရာရဲ့ဘုရားစကားကိုအာတော်ပါဠိရဲ့နေနေနဲ့ခိုင်မြဲအောင်ပြလို့ပြတာမဟုတ်လို့သူတို့အာဓမ္မတန်ဒီကနာဝကျလို့လည်းယူနိုင်တယ်အဲ့ဒါလိုများအာဓမ္မတန်ဒီကနာဝကျယူရင်အနုတန်တွေကပုံစံပြောင်းသွားနော်ဒါအကျင့်နဲ့ကျေတယ်မဟုတ်တော့နော်ဘုရားစကားရည်လေးကိုပဲအာတော်ပါဠိရနဲ့ခိုင်အောင်လုပ်ပြတဲ့သဘောဖြစ်ပါတယ်။ဒါကြောင့်လူ့တန်တွေကပုံစံပြောင်းသွားတယ်။ဒီကဘွေတို့ကတော့ဒီတော့ဒေသဒတာတာပနာယစာချီတော့ကာမပြဝချဖြင့်ဒေသဒတာတာဤရောစရိစကားစာတော့အဲ့လေးမျိုးတို့၌ထေရှားသူဤအဖြစ်ကိုပြဆိုတော်မူပြီးဒီမှာအကျင့်အားဖြင့်ပြောမှတဲ့ဖယားကျင်းလာကျင်းလိုက်အကြောင်းညာမဟုတ်တော့ဘူးเนาะဒါကြောင့်မလို့သူ့နေရာမဟုတ်တဲ့အခါကျတော့အချင်းအချင်းဒီစကလုံးတော့ညာမထည့်နေနဲ့ဖယားကဒေရှားဒီအချင်းကိုပြဆိုတော်မူပြီးဖယားကပြီးတော့မှလာခဲ့ယခုအခါ၌ယင်းအစ္စဒပရာဟိဘောစရိစဒသာသောအနယ်လေးမျိုးတို့၌ထေရှားဘုံကိုเนาะအာဂုံပါဠိယတ်တို့ဖြင့်ခိုင်မြဲစေခြင်းကအလိုရှိတော်မူသောအတ္တကနာဆရာသည်ဒေနာနာတအစရှိသောခါစာသောဝေချာတို့ကိုမိန်းဒီလိုပြောပါလေ။နော်။အရာတော်လို့အာဂမတန်ဒီကရဏဝေချာများယူကြရင်လူတန်ဒီဒီကြောင်းရမယ်နော်။ဟောက်ကနာ။အဲ့ဒါခန္ဓာကဝေချာလေးကိုအာဂံကျက်တဲ့ကလေးကိုအာဂံဒီဝေစာထွက်ပိနေရေး။ဧကဝိထာရဝေချာအခိုက်ဒီဧကဝိထာရဝကြအခိုက်ကြီးဟောလိုဝိညာဉ်ဘိယမလာခဲ့တဏိကောင်းစီလေးတဏိခါစာတိတို့လူတန်ဒီဟောကောင်းစီကိုတဏိလေးခံလိုက်ခါစာတိတို့လူတန်ဒီစကလုံးတော်စရာလေးကြီးเนาะရေးလိုက်ကြရအောင်ဒီတော့ဣဇဒတတာပဏာယံစာချီတော့ကာမပြဝချက်ဖြင့်ကာမပြဝချက်ဖြင့်ဣဇဒတတာဣတော့စရိစဒါသာတော့အနက်လေးမျိုးတော့ကထေရှားတိဤအဖြစ်ကိုပြဆိုတော်မူပြီး၍အခြင်းအဖြစ်လို့များပွားမထဲလိုက်နဲ့ထေရှားတိဤအဖြစ်ကိုပြဆိုတော်မူပြီး၍ပဝါလုတံတွေဖြစ်ပါနော်ဝိရမနာပင်ဟောတကြယခုအခါ၌ယေဣဇဒတရာတိကောစရိစဒသာသောအနယ်လေးမျိုးတို့၌ထေရှားဘုံကိုအာကံပါဠိယတုဖြင့်ခိုင်မြဲစေခြင်းဟာအာကံပါဠိယတိကအများကြီးလေအာဂမ်ပါဠိယတုဖြင့်ခိုင်မြဲစေခြင်းဟာအလိုရှိတော်မူသောအတ္တကတ္တဆရာသည်အလိုရှိတော်မူသောအတ္တကတ္တဆရာသည်ဒေနာနန္ဒအစရှိသောခါစသောဝေချတုကိုမိန်လောကန်ဒီကျန်တဲ့ဖြစ်ပါလေအတိတ်ကလုံးဝပြန်လို့မရှိပါနော်အဲ့တော့ထက်တော်ကဝိသပံပိလေးနဲ့မှတ်ခဲ့တယ်ဒီမှာလည်းပဲအောက်ကဒီရေးဝိသပံပိလေးနဲ့ဒီကဇန်လီကရဏအခက်ကြီးဇ
ံလေးကရဏဝေါ်ကြပါလို့ယူရင်ခွေးတို့ဒီလိုလိုဆိုတာနေဆရာနော်ဝေဒါနာဝေါ်ကြပါလို့ယူရင်တော့ဖြတ်ပါတိုင်းစပေါ gain ဒါကလူတန်တွေဖြစ်ပါနော်ကျန်တဲ့ပါတဲ့အခါမှာလူတန်တွေကစပြောရဒီရမလာတဲ့နော်လူစောပုံစံပေးရဟုတ်ရစောရနာလေးပြောနော်ဒီနေ့ကစကားပလင်ခံတယ်ဘယ်တော့ကိုဆရာတို့ရဲ့နေ့တိုင်းတင်သွားမှာဆရာတို့ရဲ့နေ့ကပုံစံနဲ့စောတာဘာမှမဖြစ်ဘူးနော်အရာကိုပုံစံအကြောင်းကိုဘယ်လိုပြောမှာမဟုတ်ဘူးဟုတ်ကဲ့အဲ့တော့မိညာစကားစကားကလည်းတဏှာရရင်သူကသဘုံစံလည်းပဲပွားအရာကိုသူ့နဲ့ထပ်တာတည်းလည်းပြောမှာမဟုတ်ပြောဆရာကမမြေဝယ်ရှိလူ့တန်တွေနဲ့စောတာနော်အရာကိုဝါကြလေးလေးကိုပြောင်းနိုင်ပြောင်းနိုင်ဒီနှမျိုးကတော့ပြောင်းရမယ်လူတန်လေးရဲ့စောရနာရဲ့ဒါလေးတစ်ခုတော့ပြင်တော့ကိုခြားပြရမယ်ခုဒီမှာလူတန်လေးပြီးသွားတဲ့အခါကျတော့ကန်စောရနာလေးပြောင်းကြည့်နော်စောရနာပြောင်းလိုက်တဲ့အခါကျတော့ဝိဒါရဝါကြခိုက်ကိုမြင်ဆုံးကြည့်ရနော်ဝိဒါရဝါကြဒီလိုခိုက်တန်လေးကိုမြင်ဆုံးကြည့်ပြီးတော့မှစောရနာပြောင်းမယ်စောရနာပြောင်းလိုက်တဲ့အခါကျတော့လူတန်လေးဟာတပ္ပနာဖြစ်ပါဘုရားဒုတန်တွေဟာတပနာဖြစ်ပါနော်အဘရာဒုတန်တွေဟာသောရနာဖြစ်ပါလေအဲ့ဒါသောရနာပြောင်းရင်သူကစဉ်းစားကအာဝေါ်လေးတစ်ခုပဲစဉ်းစားရလေဟုတ်ရလားဒုတန်တွေကနေသောရနာကိုပြောင်းသွားရင်နော်ဘုရားဒုတန်တွေဟာတပနာနေရာကိုဝင်သွားတယ်အဘရာဒုတန်တွေကသောရနာနေရာကိုယူလိုက်တယ်အဲ့ဒါစဉ်းစားစရာကအာဝေါ်တစ်ချက်ပဲစဉ်းစားရနော်ဝင်သွားတဲ့စရာကဒီပုံစံတိုင်းအတိအကျပဲဟုတ်စကလုံးလေးတွေကတော့ကြောင်းရအောင်နော်သဗ္ဗနာနေရာတော့ရေသဗ္ဗနာအံနဲ့ပြောင်းမတော်အောင်ပေါ့နော်ဘဝလုံတန်လေးဒီတိုင်းအတိအကျသွားလို့ဘဝလုံတန်လေးလည်းရှင်းပါအဲ့ဒါဘဝလုံတန်လေးကအကြောင်းရာအသေးလေးနဲ့သဗ္ဗနာဖြစ်တယ်ဆိုရင်သဗ္ဗနာအံနဲ့ပဲရေးရဒါကြောင့်ဒီမှာသဗ္ဗနာအံနဲ့ရေးလိုက်တော့ရှင်းတာကဆရာဆရာကြီးဒါလေးဒီပေါ်လာပေါ့နော်ဒါကသဗ္ဗနာမှန်ရင်ဒီတုံးလုံးသွားရတယ်လေဒါကြောင့်ဧဇာတာဒါပနာယံစာချီတော်ကမပြဝါကြဖြင့်နော်ဧဇာတာဒါနိကောစရိစတသာသာအနေလေးမျိုးတို့၌သင်္ချာတိတိအဖြစ်ကိုအခြင်းအားဖြင့်ပြဆိုတော်မူသည်ဟောနော်တပနာဟန်လေးပေါ့အောင်စီမံပေးလိုက်တာပါပဲအဲဒါကဘာစာကတော့တူတူပဲနော်ဘုရားမြတ်တန်လေးကလည်းဒီအကြောင်းရာအခုတပနာကလည်းဒီအကြောင်းရာဘုရားမြတ်တန်လေးဖြစ်နေလို့ဒါဤသို့ကြာတော်မူပြီးဒါတုံးရတာကိုဒီမှာသဗ္ဗနာပြောင်းလိုက်တော့ရှင်သာကရာဆရာဆရာသိပြဆိုတော်မူဤဒါတုံးရတာကိုသူ့နေရာနဲ့သူလိုက်ပြီးအောင်ပြောင်းပြီးအောင်ပုံပေးရနော်အဲ့တော့ဘေးကနားနဲ့ထားရပါကဘုရားမြတ်တန်ဒီဒီပင်နေရင်သဗ္ဗနာဖြစ်ကြောင်းပါလေဒါလေးသိတာကိုနော်ဒီတော့ဒီပဲဘာမှစဉ်းစားနေကြမှာမလို့ဘူးဟုတ်ရဲ့လားအဲ့တော့ဘရာဒုတန်တွေဟာနော်သူကပေါ့စားနေရာမှာယူသွားမှာပဲခဲဒီတော့ကြည့်နော်စဉ်းစားစရာကဘာရှိတယ်လို့ပြီးရင်အာဘော်လေးတော့စဉ်းစားရလိမ့်မယ်နော်အဲ့တော့ဝေကြကဝေဒါရဝေကြဖြစ်ပါတယ်ဝေဒါရဝေကြကိုအာဘော်ယူတဲ့အခါမျိုးမှာနော်မနေ့ကပြောလိုက်တယ်လေဟုတ်ကဲ့သက္ကန္တရာဝေကြလေးကိုကျန်တဲ့ရှိရှောင်တဲ့ပြင်းတဲ့တူကနာမည်ရှိနော်ဘကန္တရာဟူလကဒေဝအာဝဆေဆိုတဲ့အတိုင်းနော်ပြင်းတဲ့ဒေဝအာဝဆေလာတဲ့ပြင်းတဲ့ကတော့ဘကန္တရာရဲ့မူပိုင်းလို့ပြောလို့ရနော်ဘကန္တရာရဲ့မူပိုင်းဟာအဲဒီဒေဝအာဝဆေလာတဲ့ပြင်းတဲ့နော်အဖြေရှောင်ဆိုတာကတော့ဝိထာရရဲ့မူပိုင်းပါပဲဟုတ်ကဲ့ဝိဒါနာဝေကြကိုကျန်တဲ့ကမှာရှင်းရှောင်ပြီးတော့တရားဒါဝိဒါနာရဲ့ဘူပိုင်းပဲနော်သို့တော့အဲ့ဒီဝိဒါနာဝေကြရဲ့ဘူပိုင်းသဘောတရားလေးဟာပတ်ခန္ဓာဝေကြမှာအသုံးလို့ရဘယ်ကြောင့်ပတ်ခန္ဓာဝေကြလေးကိုရှင်းရှောင်ဆက်လို့ရအဲ့တော့အရှင်းရှောင်ပြတ်ဟာပတ်ခန္ဓာဝေကြမှာအသုံးလို့ရတယ်လို့ပတ်ခန္ဓာရဲ့ဘူပိုင်းဖြစ်တဲ့ပြိဋိတ္တဟာလည်းပဲဝိဒါနာဝေကြမှာအသုံးလို့ရပြနော်အပြန့်ပြန့်လန်လန်ပါပဲအဲ့တော့ကောက်ချက်ချလိုက်ရင်နော်
အဖြေရှောင်တဲ့ပြည်ကြီးတဲ့ဟာသတ္တန္တရဝိဇ္ဇာဟာတော့နှမျိုးလုံးတော့နိုင်တယ်ဝိထာရဝိဇ္ဇာတွေမှာလည်းတော့နိုင်တယ်နှမျိုးလုံးဒီလိုပေါက်ချင်ချလို့ရတာပေါ့နော်တကယ်သူတို့ရဲ့ကိုယ်ဝန်လက္ခဏာလေးတွေကတော့သတ္တန္တရကတော့သူရဲ့နော်ဧဝအာဝါစင်တဲ့ပြည်ကြီးတဲ့ဟာသူရဲ့ကိုယ်ဝန်မှာဝိထာရရဲ့ကိုယ်ဝန်ကတော့အဖြေရှောင်ပြတ်ပါတယ်နော်ဒါသူတို့ရဲ့ကိုယ်ဝန်မှတာလေးတွေပေါ့ဟုတ်ကဲ့ဝိထာရနိုင်အဖြေရှောင်လည်းပဲသွားရဒါတို့ရဲ့ကိုယ်ပိုင်းနော်သို့တော့ဒါပဲလားလို့ပြီးရင်တော့ပဲဟုတ်မလဲနော်သူ့ရဲ့ကိုယ်ပိုင်းအမှန်တရားဖြင့်ဘက္ခန္ဓာသဘောမျိုးနဲ့တေဝအာဝေနဲ့တက်လို့ရသေးသေးဟောဒီလိုပါနော်ဒါကြောင့်မလို့ကြီးဒီမှာအာဝေလေးတွေကိုယူဆလိုက်တဲ့အခါကျတော့နော်ပရမသောဝိထာရဝါကျကိုနော်တေဝအာဝေလေးယူပြီးတော့အာဝေလေးစဉ်းစားကြည့်ရအောင်နော်အာဝါကိုဧဝအာဝါရေလို့ရှိရင်အဲ့ဒီဧဝကဘယ်မှာကတ်တယ်လဲဘယ်တောင်ထိုင်တယ်ဆိုရင်သပ္ပနာစကားရမှာကတ်တယ်သပ္ပနာစကားရရဲ့နာမှာထိုင်တယ်နော်အဲ့တော့သပ္ပနာစကားရကအကျဉ်းအဖြစ်ဆိုတော့ဘုရားဟောက်တာနော်အဲ့ဒီအကျဉ်းအဖြစ်ဆိုတော့ဘုရားဆိုတာသပ္ပနာစကားရကိုဧဝလေးနဲ့ကတ်ပေးလိုက်နော်အကျဉ်းအဖြစ်ကသိက္ခာပါဒလောဟောဟုတ်ရလားအကျဉ်းအားဖြင့်လာသိအပ်ပါသလိုလို့ဒီလိုလေးသဗ္ဗနာကိုဧဝလေးကပ်ပေးလိုက်ရင်အဲ့ဒါဧဝအာဝစင်တယ်လို့ခေါ်လေနော်အဲ့ဒီသဗ္ဗနာစကားလေးရဲ့နာမှာဧဝလေးထက်ပြီးတော့ဧဝလေးကပ်ပြီးတော့အာဝကိုယူရတယ်အဲ့ဒီဧဝအာဝကိုတခြားနဲ့တော့မစင်စားနဲ့သဗ္ဗနာနဲ့ပြန်စင်စားအဲ့ဒီသဗ္ဗနာစကားလေးရဲ့နာမှာပဲဧဝရဲ့နဲ့နော်ဒါဒီစကားလုံးလေးထက်ပြီးရအဲ့ဒါကိုသဗ္ဗနာနာဧဝကတ်တယ်လို့ခေါ်တာနော်အဲ့တော့ဘုရားသဗ္ဗနာကအချင်းအချင်းသာဖိတ်ဆိုတော်မူ၏အချင်းအချင်းဖိတ်ဆိုတော်မူ၏တို့ကိုနော်အဲ့ဒါလေးကိုဧဝလေးနဲ့ကပ်လိုက်တော့အချင်းအချင်းသာသိတာပါသလိုဒါပဲနော်အဲ့တော့အဲ့ဒီအာဝံမျိုးကိုကြားတော့ဧဝအာဝံလို့ဒီလိုခေါ်ပါလေဟုတ်ရလားနောက်ဒုတိယဝိဒ္ဓါရရဲ့ဘူပိုင်လို့ခေါ်တဲ့အခြေရှောင်းအာဝံနော်အဖြေရှောင်းအာဘောဆိုတာကတော့အဖြေကိုကြည့်ပြီးမှရှောင်ရှားပြီးတော့မှအာဘောယူရသည်ဟုတ်ရလားအဲ့လိုဆိုရင်တော့အဖြေကိုမြင်အောင်ကြည့်လိုက်တော့နော်ခါစားတဲ့ဝါကျငါတိုင်အောင်တော့ဝါကျတယ်ကဘာလို့ပြနေကလေးနော်ဒီအစ္ဆဒဗလာလေးရဲ့ဂောစရိစရစားတဲ့အနေလေးပဲမှဖြစ်ပေါ်လေးတို့တစ်ခုချင်းတစ်ခုချင်းဥဒါရပုံစံလေးတွေနဲ့ထင်ရှားအောင်ဖွင့်ပြပေးပါလိမ့်ဟုတ်လားသာသိတိကြတာကြည့်လိုက်မြင်လိုက်နော်ဘုရားတော်လေးတွေနဲ့တစ်ခုချင်းတစ်ခုချင်းဒီပါဠိမှာဘောစရိစတာဒီပါဠိမှာမေယကိစ္စတာကြော်လိုက်ဒီပါဠိမှာအစဝေတိစတာဆိုပြီးတော့တစ်ခုချင်းသူချက်ပြနေတာနော်အဲ့ဒီထေရှားအောင်ချက်ပြနေတာလေးကိုကြည့်ပြီးတော့ထေရှားအောင်အကျယ်ချင်းမပြဆိုတော့ဒီလိုဒါလိုရနော်အဲ့ဒါကိုအဖြေရှောင်ပြီးတော့အာလိုရည်ရယ်လို့ခေါ်ပါလေဟုတ်ကဲ့အဲ့တော့ဒီမှာဆိုလို့ရှိရင်အစ္စတဗရာဟိဂောစရိစတာသာသောအနယ်လေးမျိုးတို့၌နော်ရှစ်ပုံကိုဥဒါရပုံစံတို့ဖြင့်ထင်ရှားအောင်အကျယ်ချက်၍ဆရာမပြဆိုတော့ဒီလိုဒီလိုများအာဘောယူကြရင်အဲ့ဒီအာဘောဟာနော်အဖြေရှောင်းအာဘောဝိထာရရဲ့အမှတ်တစိတ်နော်ဖြေရှောင်းအာဘောဒီလိုခေါ်ရဒီတော့ရင်အာဘောလေးနှမျိုးရသွားလေနော်ဟုတ်ကဲ့လားဧဝအာဘောလေးလည်းယူနိုင်တယ်အဖြေရှောင်းအာဘောလေးယူနိုင်တယ်နောက်အာဘောလေးတစ်ခုပြောလိုက်အောင်လေဟုတ်ကဲ့လားသဘာဝအာဘောလေးပြောပါဦးနောက်သဘာဝအာဘောဆိုတာကဟုတ်ကဲ့လားဘယ်လိုကျမ်းစာတွေကပြောခဲ့တယ်လို့ပါလဲနောက်လောကရဲ့သဘာဝအခုအေးနောက်နောက်အတူနဲ့အရှိဟုတ်ကဲ့လားရှိနဲ့အမဲဟောအဲ့ဒီသဘာဝလေးရှိအဲ့တော့ဒီစာပေထဲမှာလည်းပဲဒါအချင်းအချင်းနော်ဒါလေးတွေကရှိရတယ်ဟုတ်တယ်မဟုတ်လားအဲ့တော့အချင်းရှိရင်ဒါအချင်းရှိရမယ်ဟုတ်တယ်မဟုတ်လားအဖြူရှိရင်အမဲရှိတယ်လို့ပဲအချင်းရှိရင်အချင်းရှိရမယ်အချင်းရှိရင်အချင်းရှိရမယ်ဆိုတဲ့စကားကိုကြည့်လိုက်အချင်းနဲ့အချင်းဟာကဲကွာလို့မရနော်ဘယ်လိုလုပ်ဖို့တတိတစ်ခြားထားလို့မရဘယ်လိုအတွဲလိုက်ချင်ရအဲ့ဒါလိုအကျင့်နဲ့အကျင့်အတွက်ဖြစ်နေခြင်းတည်နေတဲ့လောကသဘာဝ
နော်အဲ့ဒီလောကရဲ့သဘာဝလေးကိုကြည့်ပြီးအာရုံရတဲ့ခါကျတော့လေဟုတ်ကဲ့လားအချင်းသင်္ခေပတိအကျေဝိထာရနဲ့မကင်းကောင်းပြီးမဟုတ်ပါလောဒီလိုပြောရတယ်အဲ့ဒီအာရုံရကြတော့ဟောရလားတိဝအာရုံလည်းမဟုတ်ဘူးအဖြေရှောင်းအာရုံလည်းမဟုတ်ဘူးအဲ့ဒါမျိုးကိုသဘာဝအာဘောလို့ခေါ်ရတယ်နော်အဲ့တော့ဝေဒုတ်တွေဟာဝိထာရဝါကြမျိုးကြံတက်တဲ့အခါမှာဝိထာရဝါကြတွေ့တိုင်းတွေ့တိုင်းအာဘောသုံးပြီးလုပ်ရပါစေနော်နံပါတ်1ဧဝအာဘောရှိတယ်နံပါတ်2အဖြေရှောင်းအာဘောရှိနံပါတ်3သဘာဝအာဘောရှိအဲ့တော့သင်တဲ့ပုဂ္ဂိုလ်ကတော့ပြည့်ပြည့်စုံစုံသင်ပေးရတယ်နော်ဟုတ်ကဲ့အဲ့တော့ဝေဒနာပါစုမယာလေးကိုကြည့်တဲ့အခါမျိုးမှာတချို့ကတမျိုးလေးပဲဝေဒနာကိုလောက်ပြသွားတယ်။အဲဒါလိုလောက်ပြသွားတဲ့အခါဝေဒနာကစဉ်းစားရတယ်ဒါမှနီးနဲ့သူလောက်သွားတာလေ။နော်။ကိုယ်ပိုင်ညာနဲ့ဆုံးပြရတယ်။ဒီချမ်းတက်လေးကိုကြည့်လိုက်ကြရင်ဩသူကတော့ဒါနော်။ဧဝအာဝနီးနဲ့လောက်သွားတာပဲ။သူကတော့ဒါဖြည်းဖြည်းနီးနီးနဲ့လောက်ထားတာပဲ။နော်။အဲသူကတော့ဒါသဘာဝကိုကြည့်ပြီးလောက်ထားတာပဲလို့ပြေတော့တယ်ကဆုံးချက်နိုင်ရတယ်နော်အဲဒါလို့ဆုံးချက်နိုင်အောင်ခုဒီမှာသုံးမျိုးသင်ပေးလိုက်တယ်နော်အနှစ်ချက်လိုက်တော့ဝိထာရဝိကြတွေမှာအာရုံရတဲ့အခါမှာ၄စနစ်သုံးမျိုးရှိတယ်နော်ရမဇုံဧဝအာရုံ၄နဲ့ယူလိုက်တယ်ဧဝအာရုံ၄ဆိုတာကသဗ္ဗနာစကားရဲ့ဒီကိုဧဝနဲ့ကပ်ပြီးအောင်ယူလာလို့ပြောတာနော်တို့ကြတော့မာချေးမကြည့်နေကြဘူးဟုတ်ရလားအဲ့ဒီသဘာဝစကားလေးကိုဧဝလေးကပ်ပေးလိုက်ရင်တို့ကအာရုံရှင်းနော်အကြောင်းမို့လို့အဲ့ဒီဧဝအာရုံလေးနဲ့ယူနိုက်တဲ့နောက်အဖြေရှောင်းလေးဆိုတာကတော့အာရုံယူရမယ်ဆိုရင်အဖြေကိုမြင်အောင်ကြည့်ရအဲ့လိုကြည့်ပြီးတော့အဲ့ဒီဖြေလေးကိုရှောင်ရှားပြီးတော့အာရုံယူရအဲ့ဒါကိုအဖြေရှောင်းလေးလို့ခေါ်ပါတယ်နော်အဲ့ဒါဒီအပြင်လောကသဘာဝကိုကြည့်ပြီးတော့အာဝေယူနိုင်ပြီလောကရဲ့သဘာဝကအဖြစ်မဲ့ဆွဲလိုက်ရှင်းရဲ့နော်အတူရှိအတွဲလိုက်ရှင်းရဲ့အဲ့ဒါလိုပဲအချင်းချင်းဟာလည်းတွဲလိုက်ပြီးရှင်းရအောင်နော်အဲ့တော့အချင်းရှိရင်အကျေရှိရမယ်ဒီစကားလေးကြည့်လိုက်ရင်အချင်းအကျေအကျေခွဲခွာလာလို့မရဘူးကိန်းခွာလို့မရဘူးအဲ့ဒါလေးကြည့်ပြီးတော့မှနော်မကိန်းကောင်းဘူးမဟုတ်ပါလို့လို့ဒီလိုယူခြင်းဟာအဲ့ဒါသဘာဝကိုကြည့်ပြီးတော့ယူလေအဲ့ဒါကြောင့်အဲ့ဒီအာရုံမျိုးကိုသဘာဝအာရုံလို့ခေါ်ရလေဟောဒါပဲလीနော်အဲ့ဒါမို့လို့ဒီဝါကြလေးကိုပြေတော့ဝိထာရဝိထာရလို့ဆုံးဖြတ်လက်ခံလိုက်ပြီးရှိရင်အဲ့ဒီအာရုံသုံးမျိုးပြေလို့ကြိုက်တာသုံးလိုက်နော်အဲ့ဒီအာရုံသုံးမျိုးကြိုက်တာသုံးလိုက်ဒီတော့နာထောင်ကြည့်အောက်ရနာဘောဘလူတန်တွေဟာသဘာနာဖြစ်ပါလေလို့ပြေတော့ကိုပြောလိုက်တော့လေအဲ့ဒီဘောဘာသုတ္တန်ကြီးကပြောတဲ့အကြောင်းအရာလေးတွေပဲသဗ္ဗနာပုံစံလေးနဲ့ဆိုလိုက်တော့အရှင်သဗ္ဗလာဆေယဆေယတိဧဇဒတတာပတာယံသာချီတော့ကမပြဝကြချင်းဧဇဒတတာဟိဘောဆရိစကသာသောအနယ်၄မျိုးတို့၌ထေရှားပြီဤအဖြစ်ကိုအခြင်းအဖြစ်ပြဆိုတော်မူ၏သဗ္ဗနာဖြစ်ပါ၏နောဒီတော့မှနံပါတ်1အဲ့ဒီသဘာဝစကားလေးကိုကိဝါလေးနဲ့ကပ်ပေးလိုက်နော်ဟောရလားအဇဒတရာဤဘောစရိစတသာသာအနက်၄မျိုးတို့၌သင်္ချာတိဤအဖြစ်ကိုအချင်းအဖြစ်သာသိတတ်ပါသလိုအဲ့ဒီအာဘောကိုကိဝါအာဘောလို့ဒီလိုခေါ်ပါနော်ဒီတော့မှနံပါတ်1ဧဇဒတရာဤရောစရိစတသာသာအနက်၄မျိုးတို့၌ထေရှားဘုံကိုဥဒ္ဒရုံပုံစံတို့ဖြင့်နော်အကျေချဲ့၏မပြဆိုတော့ဒီလိုဒီလိုဆိုရင်တော့ဒါကိုအဖြေရှောင်းအာရုံဒီလိုပြောပါတယ်နော်ဒီရမနံပါတ်၃ဒါကတော့ဘာမှမဟုတ်ကြည့်နေစရာတော့ဟုတ်လားဘယ်ကြည့်မှလည်းကြည့်နေစရာမလိုဘူးနော်သဘာဝလေးနဲ့ပဲတွေးရအရာမဟုတ်လို့နော်အခြင်းသင်္ခေပတိအကျေဝိထာရနဲ့မကင်းရာတိမဟုတ်ပါလောမကင်းကောင်းတိမဟုတ်ပါလောဒီလိုများလောက်ကြရင်အဲ့ဒါသဘာဝအာရုံကိုခေါ်ပါလေ။ဟုတ်ကဲ့အာရုံလေးသုံးချက်ရှိလေးကိုနားလည်ပါနော်။ဒီရမလာခဲ့သောရဏလေးသောရဏကတော့နော်
ဟောရတာဝကြလေးကိုကြည်ရတယ်ဝကြကဝိဒ္ဓါနာဝကြလို့ပြင်လို့တည်းဒီယူထားတယ်เนาะအဲ့တော့ဝိဒ္ဓါနာဝကြလို့ယူလိုက်လို့ရှိရင်သူ့မှာမူတိဟန်လေးရှိဝိဒ္ဓါနာကเนาะဝိဒ္ဓါနာရဲ့မူတိဟန်ကလေးကเนาะဝိဒ္ဓါဟိမှာအစိတ်ချာ၄ပါးစကားကိုเนาะဝိဒ္ဓါဟိမှာအစိတ်ချာ၄ပါးဝကြကုန်ဒီလိုရှိပါတယ်เนาะဝိဒ္ဓါနာဝကြလို့သောရနာထွက်တဲ့ကစကားကိုကောင်းအောင်လေးရဆိုလိုတာကတခေါင်းနဲ့တရားတော်ပြီးမတင်းတင်းလိုက်တယ်เนาะဝိဒ္ဓါနာဆိုတာသူကအကျေချက်ပြအဲ့လိုအကျေချက်ပြတဲ့နေရာမှာတခုနဲ့ချက်ပြရင်တော့တခေါင်းနဲ့ပေါ့เนาะနှစ်ခုချက်ပြရင်နှခေါင်းလေးရသုံးခုချက်ပြရင်သုံးခေါင်းလေးရလေးခုချက်ပြရင်လေးခေါင်းလေးရအခုဒီမှာကြည့်လိုက်ဝိဒ္ဓါဟိမှာအစိတ်ပြမေးပါစကားကိုဝိဒ္ဓါရိမှာစိတ်ကြံမေးပါဝေကြကုန်ဆိုတော့တိုင်းနော်ကြည့်လိုက်တဲ့အခါကျတော့ဟောခဝေကြကဘာပြတယ်လဲနော်အစ္ဆန္ဒတရားရဲ့ grocery စကားနဲ့ဖြစ်ပေါ်နေကိုဥဒ္ဒါရုံနဲ့ကချက်ပြရမှာဟောနော်အဲ့ဒါလေးကိုကြည့်ပြီးတော့ဟောအဘေပါတိယတုနဲ့အစ္ဆန္ဒတရားတိ grocery စကားနဲ့ဖြစ်ပါတည်းတခေါင်းရဖွင့်ရနာမ်ပေနသစ္စတံတမနာရဏဆိုရက်ကာမေဝိချာအဲ့ဒီဝိချာကြာအစ္ဆဒတရာရဲ့နိယိစ္စတမှာဖြစ်ပေါ်နေကိုကုဒါရုံနဲ့ချက်ပြရတယ်လေအဲ့ဒါလေးကိုကြည့်ပြီးတော့မေးလိုက်တာဝေပါတိယတောနာအစ္ဆဒတရာတိနိယိကိစ္စတမှာဖြစ်ပါတယ်ဟောနော်နှခေါင်းရှိပြီတတိယဂါတိဝိချာကိုကြည့်လိုက်အစ္ဆဒိစ္စတမှာဖြစ်ပေါ်နေချက်ပြဒါကြောင့်မို့လို့အဘေပါတိယတဧသတ္တရာတိဧသတ္တေသတ္တံဖြစ်ပါသည်။နာငါဝေချာဟောကလာတဘဝေတိသတ္တကိုချက်ပြ။ဒါကြောင့်အဘေပါတိယနာဧသတ္တရာတိဝေတိသတ္တံဖြစ်ပါသည်။အဲဒါဝိတာဟိမှာအစိတ်ချ၄ပါးဝေချာကုန်ဒီလိုခေါ်ပါလား။နော်။ဝိတာနာဝေချာကိုအဲဒါလိုမျှော်သွားရင်စကားကိုကောင်းအောင်မေးရတယ်။တခေါင်းနဲ့များသွားမှာလို့လေ။နော်။အဲ့တော့ခန္ဓာကပြောခဲ့တဲ့အာမောလေး၃ချက်အခုပြောလိုက်တဲ့စကားကိုမောင်မေးလိုက်တော့သောရဏ၄ချက်နော်အဲ့ဒါဆိုရင်တော့ဝိဒ္ဓါရကျန်တဲ့ဟာပြည့်စုံသွားပါလေနော်ပြည့်စုံသွားရင်ဒီကောင်းချောက်ရမှာပေါ့ဒီတော့သောရဏဝယ်ရှိရင်တေနာနန္ဒစချီတော့ဘာလို့လဲခါစာတော့ဝေချတော့ကိုမေးလို့ဒီလိုဖြစ်ပါတော့ရလားအဲ့တော့ဝိသုဒ္ဓရေဟာဟုတ်ကလားဒီလေးချာချာလေးနားထောင်နော်ဓာလီကရဏဝေချကိုကျန်တတ်တာမျိုးနဲ့မတူဘူးဖွင့်ရလားဝေချကတော့ဒီဒေနာနန္ဒစားတဲ့ဝေချလေးကိုပဲဝိသုဒ္ဓရေဟာကျန်တတ်ရမှာပဲနော်ဓာလီကရဏဝေချရေပြီးကျန်တတ်ရင်ဓာလီကရဏဟာနဲ့ပွားရမှာအခုကလည်းမပြောနိုင်သေးဘူးနော်ဝိထာရခိုက်တန်လေးကိုပဲပြောနေတာအဲ့တော့ဝိထာရဝေချနဲ့နေနဲ့ဝိဒ္ဓါရခိုက်တန်နေနဲ့ပြောရင်ဝိဒ္ဓါရရဲ့ဟန်နဲ့ပွားရတယ်။အဲ့ဒါကြောင့်လို့နော်ကျန်တဲ့ဟာဝိကြခွင့်နားလေလို့လူတွေဒါပြောနေတာ။နော်ဝိနောတွေဝိကြမှာမပွဲကြရင်သူ့ရဲ့ဟန်လေးကိုဘယ်သတိထားလို့ရတော့မလဲ။နော်သူ့ရဲ့ပုံစံကြဘယ်လုပ်နိုင်တော့မလဲ။ဒီဝိကြကဘာဝိကြပါလို့တိတိကျကျပွဲမှာဟောဝိဒ္ဓါရဆိုဝိဒ္ဓါရရဲ့ဟန်ကိုပေါ်အောင်ပေါ်ယူရနော်အရာမလို့ဝကြခွဲလို့ဟာအရေးကြီးတယ်။အဲ့ဒီဝကြကမှမိပြီးတော့မှကြံတန်းကစဉ်းစားရ။ဒါဝိခါရပါလို့တိတိကျကျဆုံးဖြတ်နိုင်မှဝိခါရရဲ့ပုံစံတိုင်းပဲနော်။ဧဝအာဝတိတိအရှိရှာအာဝတိတိသဘာဝအာဝတိဝိခါရရဲ့ဟန်တိုင်းပဲစကားကုံအောင်ဝကြကောင်မေးရပဲပေါ့။အဲ့ဒါကဝိခါရဝကြပါလို့ဝိနောတိကရှင်းရှင်းလင်းလင်းပြန်မှဆောင်ရွက်လို့ရတာနော်။အဲ့ဒါလို့သိရင်ဒါတွေပေါ်မလာနိုင်ဘူး။ဒါကြောင့်ဝိဒ္ဓါနာဝါကြကိုအနည်းချုပ်ပြလိုက်ပဲ။ဟုတ်ကဲ့လား။ဝိနောတည်းဟာဝိဒ္ဓါနာဝါကြပါလို့သိသွားရင်နော်။ကျန်တဲ့ခါမှာအာဘော၃မျိုးယူနိုက်တယ်။နံပါတ်၁ပြောပါအာဘောနဲ့ဧဝအာဘောဒါယူနိုက်တယ်။ဧဝအာဘောယူရဲဆိုတာကသဗ္ဗနာစကားရဲ့နာမဧဝလေးကပ်ပေးတာနော်။သူကအဖြေကြည့်စရာမလိုဘူး။နောက်ပြည်ရဖြေရှောင်းအာဘောလို့ခေါ်ပါတယ်ဟုတ်ရလားအဲ့ဒီဖြေရှောင်းအာဘောကိုပြောမယ်ဆိုရင်ကိုယ်တို့အဖြေကြည့်ရမယ်နော်
အဖြေကိုကြည့်ပြီးတော့မှအဲ့ဒီအဖြေလေးကိုရှောင်ကြားပြီးတွေ့ရမယ်။ဟောတတိယပြောစားဘာအာဘောလဲ။တဘာဝအာဘောလို့ခေါ်တယ်။တဘာဝအာဘောဆိုတာလောကတဘာဝကိုဆင်ခြင်ကြည့်လိုက်တာ။နော်။လောကရဲ့နေရာမှာကတွဲလိုက်ပြီးရှိနေတယ်။အဲ့တော့စာပေနယ်မှာဝကျနယ်မှာလည်းအတွဲလိုက်ရှိ။နော်။ဒါကြောင့်မလို့အဲ့ဒီတဘာဝလေးတွေကိုကြည့်ပြီးတော့ယူကြရင်အဲ့ဒါတဘာဝအာဘောယူတယ်လို့ခေါ်တယ်။အဲ့ဒါခေါင်းထဲမှာဆွဲနေပါစေ။နော်မိဒါရဝကြမှန်ရင်ဒီ၃မျိုးနဲ့အာဝံယူနိုင်တယ်ဆိုတာဆွဲရဒီတော့မှဇောရဏထုတ်တဲ့အခါကျရင်ဝိဒါရရဲ့အဟံတဝိဒါဟိမှာအစိတ်ချဘေးပါစကားကုန်ဝိဒါဟိမှာအစိတ်ချဘေးပါဝကြကုန်ဆိုတဲ့အတိုင်းစကားကိုကုန်အောင်မေးရတယ်ဝကြကိုကုန်အောင်မေးရတယ်နော်အဲ့ဒါဒီမေးလို့ရင်ဒါဝိဒါရဝကြရဲ့အဟံပဲနော်အဲ့ဒါဒီနေ့တော့ဝိဒါနာရဲ့အာမူရာလေးကိုကောင်းတယ်ကိုထည့်တာနော်။နောက်နေ့မှာပဲမှတ်တမ်းတင်လို့ရမယ်။ကဲ၊ကျွန်တော်ဆိုရင်